အခုကကျတော့အဲ့လိုမျိုးအခုလင်းမမတွေကကလေးလေးဝမ်းချမိုးတို့တို့အပြင်အခြားဘသူ့ကိုမဆိုအခုကကြည့်လိုက်တာနဲ့သိတယ်လူတယောက်ကိုကြည့်တာနဲ့ तू ကတော့အမှုပညာရှင်ဖြစ်မှာ तू ကတော့ဒါဘလူထဲထန်ကြည့်ရအခုကသိနေတာကွာသိနေတဲ့ခါကျသူ့ကိုမြင်တဲ့အချိန်မှာ तू ကတချင်း तू ကသူစိုးနေအာမယန်နာမယန်အလွန်သိမကြည့်တော့ပြာတူတူရှာအောင်ခဲဘူးတဲ့လည်းနေတာကွာအဲ့အချိန်မှာအခုကပြီကိုသွားလှည့်တာအိမ်မဆင်မှာပြီကတော့သွားလှည့်အချိန်မှာ तू အောက်ကထမင်းနေချင်ပြီ तू စိုးနေတဲ့အချိန်မှာအခုကဒါဘသူ့တန်နေမသိဘူးယောက်ျားတန်ကြီးနေကွာသိလားโอ้โอ้อ๋ออีเนี่ยโซนี่อะตะชิ้นโซนเนี่ยอะกูน้ามากั้นไหลอยู่เหมือนกันนะดาแม้ตู้อะตันทูช้านี่เลยลูกทีล่ะทูช้านี่เลยสรอกอ๋อดาบลูเว้ยพี่ดาโซชินเตี่ยวสรอกอะตันทูช้าโหเลยลูกเลยเทรนเมนต์ตะคูโหลอัดเลยสรอกตูอ่ะอนุญาชินเตี่ยวတော့ตะชิ้นนี้มาဖြစ်လာမယ်ဒီเนี่ยလို့အဲ့တော့နေလုံးရှင်တာလားပေါ့အတရာကိုကသူ့ကိုမမေးခဲ့ဘူးဒါပေမဲ့အခုစိတ်ထဲမှာอ๋อ तू อ่ะတနေ့နေမှာငါးစီကိုယောက်လာมาဆိုတော့အခုကဂွတ်စရိုက်တင်ပြီးတော့အခုပွားရမှာဒီ तू ဆိုလို့ရှင်လဲစောက်လာတဲ့အချိန်မှာ तू လာခဲ့တာကိုကိုကူညီဖို့အခုနေလုံးဝအဆင်မပြေတော့တဲ့အချိန်အရန်ကိုအမေနဲ့ပြင်ပန်းနေတဲ့အချိန်မှာကိုကြီးကိုလာကူညီပေးမယ်ဆိုပြီးလာခဲ့တဲ့အချိန်မှာအကူကသူ့ကိုမေးခဲ့တာအာသူလာတဲ့အချိန်ညွှန်လေးထိုင်အောင်ညွှန်လေးကဘာဖြစ်နေတာလဲကိုကလည်းလူတယောက်ကိုမြင်လိုက်တယ်ပြီးရယ်ကွာသူအရင်ချင်းဆိုနေတဲ့အော်သူ့မှာလူပညာဆန်ကလေးတခုတော့ရှိနေတယ်အဲ့တော့ညွှန်လေးကဘာဖြစ်နေတာလဲဆိုတော့သူကမပြောရဲဘူးကွာမပြောတော့အလုတ်လုတ်ချင်တာလားအဆိုဟိုဘယ်ပြောမလဲအမှုပညာအလုတ်ကိုလုတ်ချင်တာလားပေါ့နော်သူ့အလိုမေးခဲ့ရတာအဲ့ကျမှသူ့ပါဇက်ကနေပြီးတော့ထွက်လာပြီးတော့ကွာသူပွင့်ချခဲ့ရတာပေါ့သူတတလုံးယောက်ျားကြီးလို့သူနေခဲ့ရတယ်မြောက်တကယ်တမ်းကျရင်သူကပွင့်ချလိုက်တယ်လေအဲသူတကယ်တမ်းဟိုပြောမလဲအရင်တော့ကကျတော့အကုန်လုံးကသူ့ကိုကြည့်တာအဲ့လိုဂျန်တော်ကြီးပေါ့နော်အဲ့လိုထင်တာတကယ်တမ်းကျရင်သူ့ဘွားတကယ်တမ်းတော့ကောင်းတယ်အားကြောင့်အကွာကူးနဲ့မြေးနေပွဲတော့တော်ပါတော့နောက်မှအဲ့ဒီကိုဖိတ်မယ်နော်ဆိုတော့အဲ့လိုမျိုးဗာလဲငငယ်တော့ကဆိုကွာအဲ့လိုကရင်မကိုသူကကရင်လေသူကသူ့အဖေကကရင်ဆီဆိုရှမ်းကရင်ဆီအကုန်လုံးလည်းအတူတူပဲအဲ့ခါကျတော့ဒါဟိုဝါဝတတုတ်ကလေးနဲ့အရန်ကိုချုပ်ဖို့ကောင်းတဲ့အချိန်လေးမှာသူကသူအဖေမရှိရတော့မှသူရေပုံးနေထမ်းရတယ်သူ့လက်တွေဆိုတော့အရန်ကျန်းတယ်အကိုလက်တွေထက်လေအများကြီးအစတရာကျန်းတယ်ဆိုတော့သူလက်တွေအရန်နှုတ်ကျင်တယ်ပြီးလို့ရှိရင်အဲ့လိုမျိုးဟိုဗာလဲဒီရေပုံးနေထမ်းခဲ့ရတယ်သူကြော်သားတွေထွက်တယ်ဆိုတော့သူငငယ်လေးဆယ်ကျော်တက်တောင်မဟုတ်သေးတဲ့အရွယ်မှာသူရေပုံးအကြီးကြီးအကိုတို့မနိုင်တဲ့ဟာတွေထမ်းနေပြီနော်နောက်မှပြောပါလားကိုကြီးတိလာတက်ကလေးပြန်ပြီပြောထားပါတော့အိုင်လိုက်လိုက်ပြက်ကုန်ပြီကျင်းနေပါလေကျတော့ဟိုငိုပါဦးငိုပါဦးအဲ့လနာပြအလိုက်ပြကမှကြလို့တော့ငိုရမယ်အဲ့တော့ဟိုဘယ်လိုပြောမလဲ तू ကအဲ့လိုမျိုးဖြစ်တဲ့အချိန်မှာသူ့ကိုကြည့်ပြီးတော့တနာနဲ့တနာရွာသေးရမလားအကူကအဲ့အချိန်မှာကြာလဲအကူကအကို့အလုံးနဲ့အကူဖြစ်နေပြီပြီးရင်အဲ့လိုမျိုး तू အရင်တော့ဆိုသူတို့မိသားစုမှာ तू ကအဲ့လိုအဆင်မပြေတဲ့ခါကျတော့ကွာအကြီးလက်ဖြစ်တော့အကြီးလက်ဖြစ်တော့လေဥဆောင်ရတာပေါ့နော်အဲ့တော့ဟိုအရင်တော့ဆိုရင်တော့အကိုတွေမမိုးတွေလာတောင်းလို့ရှိရင်အဲ့လိုမျိုးဒီကျောင်းဘဝ8တန်း10တန်းဆိုသူတို့အရက်မမီတော့ဘူးလေအဲ့လိုမြင့်သွားပြီ तू အမှလာပြီးအောက်ကလေးကနေအဲ့လိုလေကိုကြီးမမိုးပေးပါအောင်ဆိုအဲ့လိုမျိုးသူ့ကိုပေးရတဲ့ဥစ္စာကိုယ့်ရဲ့တမီးလေးတယောက်ကိုပေးနေရတယ်လို့ကိုကဖြစ်နေတာဆိုတော့သူတို့ဘဝမတိခင်ကတန်ရုံးစင်ဖြစ်နေအောင်အဲ့တော့အဲသူ့ရဲ့ဘဝကလည်းအရန်ချမ်းခဲ့တဲ့အတွက်ကြောင့်အခုမြင်တော့တာလူရသိရမလားအာခါချင်ဟာဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်သိရမလားအဲ့လိုမျိုးဖြစ်ကြတယ်အကဲကျသူ့ရဲ့ခန္ဓာကိုယ်အကျိုးစားဖြစ်ရတဲ့သူ့ရဲ့ဘဝအကြောင်းရှိတယ်သူ့ life style ရှိတယ်အဲ့လိုပဲအာသူ့လက်မောင်းတွေဘာကြောင့်တူရတယ်လဲပြီးလို့ရှိရင်သူ့ဘာကြောင့်ဒီလိုမျိုးလက်တွေချမ်းရတယ်လဲသိရမလားအဲ့လိုမျိုးနေရှိရခါကျတော့အကူအောင်နားလေလေတခါကြရင်စပါးရီပိုင်းအောင်လိုက်ပို့ခိုင်းတယ်ကိုကြီးကိုဘာဖြစ်လို့လဲမေးတယ်နင်းမအကုန်ဘာမှမလို့ဘို့သူကတော့ပြောပါဗောဒါပေမဲ့ကိုယ့်ရဲ့စိတ်ထဲမှာကိုယ်လိုအပ်ချက်တွေကိုယ်မှရှိရနေနော်အာလက်ဖွားလေးဆိုလဲအဲ့လိုနုတယ်တကယ်လို့ရိုက်ခွေးလောက်ပြီဆိုလဲအဖက်လူကိုအားနာတယ်တယောက်ကမ်းရမှာ तू ကြောက်နေပြီ तू လက်ဆိုလို့ရှိရင် तू ကယောက်ျားလက်လိုဖြစ်နေတယ်ကွာကျန်းနေတယ် तू လက်တွေတကယ်ကျန်းနေအဲ့တီတီကမလို့ကိုင်းကြည့်လို့မရတော့နော်အဲ့တော့ဒီဘာလဲပြောရင်ဇောဆန်းဟန်တာဒီရဲ့လက်တွေဒီကျန်းနေအဲ့တော့ तू ဒီ तू အရင်လက်နုကျင်တယ်တကယ်တော့မဟုတ်ဘူးပြောတယ်ဖခင်ကပေးပြီးသားကိုလောက်ခဲ့တဲ့အရာတိုင်းမှာကို့မှာတံပြန်တက်ရောက်မှုရှိတယ်ပြီးတော့ကို့ရဲ့ဘဝရဲ့ရေဆက်ဆိုတာရှိတယ်အဲ့တော့ဒီဘဝမှာဒီလိုမျိုးဖြစ်တယ်ဆိုပေမဲ့လည်းဒါဟိုဘယ်လိုပဲဖြစ်ပေါ့ကွာသိရမလားဒါကောင်းတဲ့အရာကို့ရဲ့ trainment တစ်ခုပဲလေမင်းသားတရားကကို့လက်ကလာကန်တယ်ဒါရှက်စရာမဟုတ်ဘူးလို့အကိုပြောတာလေနောက်ကျရင်သိသွားလိမ့်မယ်သူဝင်ငါးဘာကြောင့်လက်ကျန်းရတယ်လဲဆိုတော့ဟောကြပါပြော main ကလေးလေးဖြစ်တော့နည်းနည်းလေးရှက်မိရပါတော့ပြီးတော့အနုပညာရှင်လုံနေပြီးတော့လက်ကျန်းတယ်မှာအဲ့လိုမျိုးပြောမဲ့တန်ကိုကတော့မခံနိုင်လို့ပေါ့လေပါဒါပေမဲ့အခုတော့လည်းနောက်ဖြစ်ဆုံးတော့အသားကျသွားပါပြီဒါဆိုကိုအရှိကိုအရှိတိုင်းလက်ခံနိုင်ရမလဲနော်မဖြစ်နိုင်တာကြီးကိုဘာဖြစ်လို့လုပ်ယူလို့ရမှာပဲငယ်လေးကကျင်းလာလူတောင်ဟိုကလို့လို့ဒီလိုနုသွားအခုလဲလုံနေရပဲအစိမ်းမမပြေရလုပ်ပြလုပ်ပြပြောတော့သဘာဝတရားကြီးကိုပေးထားတဲ့အဲ့တော့လက်ခံပါတယ်ဟုတ်ဒါကြည့်တော့မှတ်ကြည့်တာပေါ့ကိုနဲ့မှတ်ရကိုနဲ့မှတ်ရတော့အကြီးကအဲ့မဟုတ်ဘူးပဲဘာလို့ကိုကအဲ့မှာငယ်သေးတာဘာလဲမသိဘူးလေပြီးတော့အင်ရကြတော့အိမ်မှာကြောင်းသွားရင်မနဲ့ထမင်းစားတယ်ပြီးနှစ်ကင်းအတွက်ကိုမုတ်ကလေးတွေပေးလိုက်တယ်ဒါပေမဲ့ကိုရဲအချိန်မှာသူများတွေကအစ်မအပြင်သေးတာတွေစားတယ်အဲ့တော့ခေါက်ဆက်တော့အော်နေဘက်ဆိုတော့သူများတွေစားမယ်ကိုလည်းစားကျင်တယ်လေကိုလည်းစားတလိုက်ဆိုတော့စားရင်တော့ဒီအကိုတွေပဲကိုမှလည်းအကူရရှိရသွားအကိုတွေအဆောင်ကိုသွားအကိုနဲ့အဆောင်နဲ့ညီမအဆောင်နဲ့ကြာအဝေးကြီးပဲအခါကြညီမပါအဖော်ဆက်ပြီးတော့ဘိုးဘိုးတွေဘိုးဘိုးကွာအဲ့တော့
ကတော့ဤနနလုံးကြီးတော့ဖြူဖြူကြီးလုံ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 းနဲ့လာပြီးအဖြူအစိမ်းကြီးကထမင်းကြီးကိုဒီလို ground ကြီးတက်တယ်။ကိုယ်လည်းသူတပငယ်ချင်းတွေခိုးပြီးတာတက်ပြီနော်။ဒီနာကိုလေးကိုဖတ်တာကိုဖတ်တာအဲ့လိုဖတီးဖတီးအဲ့လိုကြီးတက်တာတက်နေပြီဆိုညီမလေးမြင်ကြည့်လိုက်အဲ့ဒီဖတီးကခေါင်းကြီးထွက်တာအကိုတကာလက်လက်ပါနနဝိုင်းနေညီမလေးရဲ့ဒီမှာအခါကျခုကိုကြီးတော့အပေါ်ပြီတူတူချင်းချင်းမစတဲ့နေမှာနေလေအဲ့လိုလိုလိုပြောပါမုံဘိုးပြေးဆိုအမပြတကယ်တော့အခုမှမုံဘိုးကုန်နေရဆိုအဲ့ဒီနာအုံနေရကိုချက်သွားအခွက်ကြီးတော့ဖြစ်တယ်ညီမလေးအရေးဆိုတော့လိုက်ကန်းနဲ့နားမလဲဘူးစာသိနေတယ်လည်းမသိဘူးကိုလိုချင်တာမသိတာဘာလို့မုံဘိုးသိနေအချိန်ပဲဒါပေမဲ့သူတို့ကကြာအဲ့လိုအချိန်ပိုပဲသင်တာရှိရဲ့အချိန်နဲ့တွတ်တွင်မရရအောင်တောင်းတာမပေးမချင်းကိုမပြန်ဘူးအတခါကျဆီယမတွေကတော့ယူပေးရတယ်ဆီယမတွေကပြေးလိုက်ပါတော့အဲ့ကလေးကိုအမတီးရပေါ့အဓိကကအကိုင်းနဲ့ကဒီမုံဘိုးတောင်းတာပေါ့ငယ်ပေါ့တော့ဒါလေးပါပဲဟုတ်ကြီးတဲ့ရေအော်ကြည့်တဲ့ရွေမှာအခုကလေးစားမတောင်းတော့အခုကတော့အကိုကြီးဘောင်းဝင်မယ်ညာဝင်မယ်ဖနက်ကစားအခုအကိုနှစ်ယောက်ကိုပလန်ဆွဲပေးထားတာအကိုအငယ်ကညီမကိုအင်ကြီးဝယ်စားဆင်ပြီးအကိုကြီးကတော့ဖနက်လုပ်ပေးဆိုပြီးအဲ့လိုမျိုးပြင်နေထားတာဟိုအရင်တော့ကကြာတော့ကိုကအကြီးကိုအကြီးဆိုအကြီးမြန်မာနေခဲ့ရဆိုတော့ကိုကဒီအငယ်ဘွားကိုရောက်တော့အော်အကိုဒီအကြီးတွေမြင်တော့အဲ့လိုချွဲကျင်တွဲကျင်သွားတာအဲ့လိုအကိုတချီနေပေါ့နော်ဟုတ်လေဒါရုပ်ခန့်ကတော့ဘလိုပဲကြည့်ပြကိုကြီးကိုလေလေရတဲ့မရှိတော့ပါဘူးသိတယ်လေညပါတယ်ထားပါတော့အဲ့ဒီဟာဆိုတော့လေစိတ်ထဲမှာတော့ကိုယ်စိတ်ထဲမှာတော့ကိုယ်အကြီးကျောက်နဲ့ရက်တီလာဆိုဒီအကိုကြီးနဲ့တွေ့တော့ဩငါအကိုရပြီဆိုစိတ်ကြီးဝင်သွားတယ်ပေါ့ဩဒီအကိုနှောက်ရှိရင်ငါဘာမဆိုရဆက်ဆက်ရအဆင်ပြေပြီပေါ့ဒါပေမဲ့ဒီအကိုတွေဆိုရလဲတကယ်ကောင်းလို့ပါဒီညမှာသာဒီကိုတွေကကိုယ်ခံစားချက်နဲ့တကယ်မဟုတ်ခဲ့ဘူးဆိုရင်ကိုယ်လည်းဘာဖြစ်နေမလဲမသိဘူးအဲ့လိုမျိုးပေါ့နော်အဲ့တော့ဒီကိုတွေနှောက်ကတော့ကိုယ့်တော့ကမရှိမဖြစ်ပါပဲအဲ့တော့စကားတွေဆိုလဲဥဒါဆိုရင်လူငယ်နဲ့တွေ့ရင်ဘယ်လိုတွေပြောရမလဲလူကြီးနဲ့တွေ့ရင်ဘယ်လိုပြောရမလဲဆိုတော့အကိုရအလုံးသင်ပေးပါတယ်အဲ့တော့ဘာပြောအခုဆိုရင်လဲတော်တော်နှစ်တည်းလဲချိနေပြီဆိုတော့အားလုံးလဲတော်တော်ပြောင်းလဲတော့ပါပြီပြောင်းလဲတော့ပါပြောင်းပါအဲ့ဒါကြောင့်လဲပြောင်းလဲတော့ပါလीအရင်တော့ကသူ့အင်တာဗျူးတွေကိုပြန်ချာကြည့်ပါမသိရန်နေတွေ့နေသလိုပဲဟုတ်လားဟာလားလူဟာရန်နေတွေ့နေသလိုပဲရန်နေတွေ့နေသလိုပဲเนาะဒါတော့ထိန်းတော့เนาะအတန်ကတော့ပင်ကိုတန်ဆိုတော့ပြောင်းလို့မရလीเนาะသူများတော့မျက်စိပစိအဲ့လိုတိတိလေးတော့မပြောတခါကျတော့ပြောကြည့်ရဲ့ဟာပြောညီကိုနာကိုစိတ်ဆွဲစိတ်ဆွဲကြည့်လားဟုတ်အလုံးမင်္ဂလာပါဆိုပြောကြည့်လားအော်မင်္ဂလာပါရှင်ဒါတော့ဆက်ပါဗောနော်အဲ့လိုမျိုးပြောဘယ်လိုပြောရမလဲအတန်အောင်ကွာပင်ကိုတန်းရလို့အကြီးလာပြီးသားလို့ဆိုတော့ဒီလိုတစ်တစ်လေးလုတ်ပြကိုကိုယ်တိုင်လည်းမခံစားတတ်ဘူးတစ်ဖက်လူလည်းအခုအနေနဲ့ပြလဲတစ်ဖက်လူလည်းနားထောင်ရတာအဆင်ပြေမှာမဟုတ်ပါကိုယ်အတန်ဒီအတန်ကိုတော့ပြော easily သွားလုံးလိုက်ဒီကောင်မှာပမြင်အောင်ထားအကန်ကောင်းကုန်ဗောနော်အဲ့လိုမျိုးအဲ့လိုဖြစ်မှလည်းကြောက်တယ်အဲ့တော့ကိုအရှိအရှိတိုင်းပဲထုတ်ပြပါတယ်ဟုတ်